တရုတ်နိုင်ငံကနေရောက်ရှိလာတဲ့ Sino Hydro ကုမ္ပဏီကတရုတ်လူမျိုးတယောက်ဟာဇန်နဝါရီလ30ရက်နေ့ကမွန်အောင်မြို့ကိုရောက်ရှိလာဆုံးဒေသခံတွေကစိုးရိမ်နေကြတဲ့အတွက်မွန်ဟာပြည်သူစေုံကြီးကိုခေါ်ဆောင်ဆစ်ဆေးခဲ့ပါတယ်။အဲ့လိုခေါ်ဆောင်ဆစ်ဆေးရမှာကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့ရောဂါလက္ခဏာမျိုးကိုမတွေ့ရကြောင်းဒါပေမဲ့စောင့်ကြည့်လူနာအဖြစ်တော့သတ်မှတ်ထားတယ်လို့မွန်ဟာစေုံအုပ်ကြီးကပြောပါတယ်။အဲ့ဒီတရုတ်လူမျိုးဟာတရုတ်နိုင်ငံကူမင်းမျိုးကနေလိုက်ပါလာတဲ့မစ္စတာအန်ဂူကိုဖြစ်ပြီးမန္တလေးပြည်ပဆိုင်ရာလေးစိတ်ကိုဆက်ရောက်ခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကလည်းအဲ့ဒီကုမ္ပဏီမှာတရုတ်လူမျိုးဝင်တဲ့25ယောက်ဟာမိသားစုနဲ့အတူရောက်ရှိလာတာကြောင့်စကိုင်းတိုင်းအစိုးရကတော့ရောက်ဆစ်ဆေးခဲ့ရပြီးစောင့်ကြည့်လူနာတွေအဖြစ်သတ်မှတ်ထားပါတယ်ရှင်။